ကိုတက်တက်ထည့်ပြောတာပေါ့ပြောတာကဘာကြောင့်ပြောတာတော့ဆိုတော့ဦးဇင်းတို့ဒီတမညမလတုတ်တံမှာဘုရားရှင်ကဒီဟိုဉာဏ်နေကအကျိုးပေါ့နော်တရားကိုဟောတဲ့အပိုင်းမှာဒီနိဗ္ဗာန်ကိုအရင်ခွာဖို့ဟောတယ်နိဗ္ဗာန်ကိုအရင်ခွာဖို့မဟုတ်ဘူးပေါ့နိဗ္ဗာန်တရားတွေခွာတဲ့အခါမှာတမာရီပြည့်တယ်ပြီးတဲ့အခါကျမှဘုရားရှင်ကပါဆက်ဟောတယ်ဆိုတော့ဒီပထမဇန်ဒုတိယဇန်တတိယဇန်ဆိုပြီးတော့အထက်ပိုင်းကိုဆက်ဟောတော့အဲ့တော့အဲ့ဒီပိုင်းအရာကြည့်မယ်ဆိုရင်ခုနပိဋိပမောနိဗ္ဗာန်လေးကွာမှာပိဋိပမောဇာဖြစ်မယ်ပိဋိပမောဇာဖြစ်မှာဒီတမာရီဖြစ်မယ်ဘယ်လိုလဲပြောဖို့ပတ္တိဆိုတဲ့ငြိမ်းချမ်းမှုကြီးဖြစ်မယ်ချမ်းသာမှုကြီးရလာမယ်ဟောပြီးတဲ့အခါတမာရီဖြစ်ဒါကတော့ဖြစ်စေမယ်အဖြစ်စဉ်ကနိဗ္ဗာန်မကွာဘဲနဲ့ပမောဇာမဖြစ်နိုင်ဘူးဒါကဖြစ်စဉ်ကိုဟောတယ်သို့တော်ခုနဇံယံဃာတွေပေါ့ဇံယံဃာတွေကဒီနိဗ္ဗာန်တရားတွေကိုဆိုင်ရဆိုင်ရနိဗ္ဗာန်တရားကိုခုနဝိတ္တဆိုလို့ရှိရင်ကျွန်တော်တိဏမိတ်တော်ကိုပဲပါလဲဆိုတာမျိုးပေါ့ဒါကကြတော့ဇံယံဃာရဲ့သူ့ရဲ့လုပ်ငန်းကိုဟောတာခုနရှိကဟောတာကဖြစ်စဉ်ကိုဟောတယ်ဒီနောက်ပိုင်းပြောတာကလုပ်ငန်းကိုဟောတယ်ဥပမာဇံယံဃာတွေဖြစ်လာလို့ရှိရင်ဇံယံဃာ၅ပါးတမာရီဖြစ်လာပြီပေါ့တမာရီဖြစ်တဲ့အခါဇံယံဃာကအားကောင်းလာမယ်ဇံယံဃာ၅ပါးအားကောင်းလာတဲ့အခါမှာအဲ့နိဗ္ဗာန်တရားတွေကိုသူ့ကြတော့ဒီဇန်ငါကနိဂုဏတရားကိုပယ်ခွာနိုင်တယ်ဆိုတော့ဇန်ငါရဲ့လုပ်ငန်းပိုင်းပေါ့လုပ်ငန်းကိစ္စပေါ့သူကလုပ်ငန်းကိစ္စကိုဟောတဲ့အပိုင်းဒါကြောင့်မလို့ဦးဇင်းတို့ဘလို့ယောဂီတယောက်ကနားလည်သင့်တယ်လို့မေးလို့ရှိရင်ရှေ့ကတော့ဥမာဆိုကြပါစို့ဦးဇင်းတို့ဒါကြောင့်မလို့ခုဒီတုတ်တန်တော်တော်များများလုပ်ငန်းဝင်ကိုဟောတဲ့တုတ်တန်ပါဆိုကြပါစို့ခုမာသိပြဏတုတ်တန်ထင်ရှားတဲ့တုတ်တန်ကျန်တဲ့တုတ်တန်တွေထိုးတူပါပဲခုနတမညာဖလာတုတ်တန်ဆိုတာနိဂုဏတရားတွေကိုဖဲထားရမယ်ဆိုတာဒါအတူတူပဲအဲ့တော့ဒီမာသိပ္ပနာတုတ်တံကိုပဲတခါကြီးဒီကမိုက်ကြီးပြန်ကြည့်ကြည့်ပြောပြန်ကြည့်ကြည့်ပြောအဲ့မှာဗါရဲတော့ကာယေကာယ ानु ပတိဝိရတ္တိအာတာဘိတမ္ပဇာနောတတိမာဝိတ္တယလောကိအပိစာဒေါမနတအဲ့မှာဟိုဦးဇင်းရှေပန်းကဟောခဲ့တဲ့ရှိရမယ့်အင်္ဂါတဲ့မှာအာတာဘိတမ္ပဇာနောတတိမာထားခဲ့တော့နောက်သူကပယ်ရမှာတခါတည်းထည့်ဟောတယ်တရားအားထုတ်တော့မယ်ဆိုရင်ဝိတ္တယလောကိအပိစာဒေါမနတတဲ့ဝိတ္တယပယ်ဖြောက်ထားဗါရီကိုပယ်ဖြောက်တာဒီဥပါဒနဲ့ခန္ဓာအပေါ်မှာအဘိဓါနဲ့ဒေါမနတကိုပယ်ဖြောက်ထားရမယ်လို့သူပြောတာအဲ့တော့တရားအာမထုတ်ခင်ကသူကဒီအကျမ်းသားကြီးတွေပေါ့ဒီနိဝရဏအကျမ်းသားကြီးတွေပေါ့ဘိဓါဒေါမနတဆိုတဲ့ကာမိဆန္ဒပြပါရဆိုဒါတွေကိုသူကခွာထားခွာပြီးတော့မှဒီကမဏအာယုံကိုမိမိကယောဂီကနှလုံးသွင်းလို့ရအဲ့နှလုံးသွင်းနေကမဏအာယုံကိုမိမိကနှလုံးသွင်းနေအဲ့ဒီနိဝရဏတွေကကွာလီနိဝရဏကွာလီတမာရီကအားကောင်းလာလီပေါ့ဒါကသူကဒီဖြစ်စဉ်မိမိကကမ္မဋ္ဌာန်းကိုကြိုးစားအထုတ်တယ်ခုနတတိဝုဒိယဆိုတဲ့အင်္ဂါ၃ပါးနဲ့လည်းမိမိမှာရှိနေတယ်ဒီဘက်ကဘိဇာဒေါမနတဆိုတဲ့အကျဉ်းသားတိကိဒေတာတွေကိုလည်းမိမိကခွာပြီးတော့ကိုယ်ရောစိတ်ရောအေးချမ်းချမ်းနဲ့အာထုတ်လာတယ်အာထုတ်လာရင်ဒီနိဝရဏကတပြည့်ပြည့်နဲ့သူဟိုဒီဘာဝနာရဲ့စွမ်းရည်ကြောင့်ပေါ့နိဝရဏတွေကွာလာမယ်နိဝရဏကွာလာတဲ့တပြိုင်နက်တည်းတပြည့်ကတမာရီကလည်းနိဝရဏရော့ကြလေးလေးတမာရီကအာကောင်းလာလေးနိဝရဏရော့ကြလေးလေးတမာရီကအာကောင်းလေးနဲ့တမာရီအာကောင်းလာမယ်ပေါ့ဒါကဒါဦးဇင်းတို့တကယ်ဖြစ်စင်ပေါ့အဲ့လိုဖြစ်လာလို့တမာရီအန်းကောင်းလာပြီဆိုတော့မှခုနဇန်ငါထင်ရှားလာပြီဇန်ငါထင်ရှားလာမှဒီသူတို့ရဲ့ဇန်ငါတွေရဲ့လုပ်ငန်းကိုပြောပါစို့မှအဝိတ္တကဘာကိုပဲတယ်ဝိစာရကဘာကိုပဲတယ်ပိဋိကဘာကိုပဲတယ်ဒုက္ခကဘာကိုပဲတယ်ဧကဂရကဘာကိုပဲတယ်ဆိုပြီးတော့တမာရီကပေါ့တမာရီကဘာကိုပဲတယ်ဆိုပြီးဒီလိုသွားတာအဲ့တော့သဘောကျမှာတော့ဦးဇင်းတို့ဘယ်ဟာကအကျိုးလဲလို့ဘယ်ဟာကအကြောင်းလဲလို့မေးရင်ဘာဝနာလုပ်ငန်းကအကြောင်းပဲဘာဝနာလုပ်ငန်းကိုလှုပ်လာလို့ရှိရင်နိဗ္ဗာန်တွေကွာလာမှာပဲအဲနိဗ္ဗာန်ကွာလာတဲ့ဒီပိုင်းလေနိဗ္ဗာန်ကင်းလို့တမာရီဖြစ်တယ်နိဗ္ဗာန်ရှိနေရင်တမာရီမဖြစ်ဘူးအဲ့တော့အလုတ်ကြောင့်နိဗ္ဗာန်ကွာတယ်နိဗ္ဗာန်ကွာလို့တမာရီဖြစ်တယ်လို့ဒီလိုသဘောကျရတကယ်ကြီးနည်းနည်းလေးသဘောပေါက်လားမသိဘူးအမှန်ပါသဘောပေါက်ပါတယ်ဖျက်အဲ့တော့ဒီနိဗ္ဗာန်ဟိုကနိဗ္ဗာန်ကိုခွာတယ်လို့ပြောခြင်းကသူကဟိုလုပ်ငန်းကိစ္စတွေကိုပြောတာအမှန်ဆိုကြပါစို့ဝိတက်ကဘာလုပ်ငန်းလုပ်လဲဝိစာရကဘာလုပ်ငန်းလုပ်လဲဆိုတော့လုပ်ငန်းကိစ္စကိုပြောခြင်းဖြစ်ပြီးတော့တကယ်အားထုတ်လို့ဖြစ်ခြင်းကတော့ဒီဘာဝနာလုပ်ငန်းဝင်ကိုမိမိကစတဲ့တည်းရာတတိဝရိယဆိုတဲ့အင်္ဂါ၃ပါးနဲ့ညီးပြီးတော့ဒီကာမိဇန္နာဗျာပါဒတွေကိုမိမိကဖယ်ခွာပြီးတော့ကမ္မဋ္ဌာန်းကိုအားထုတ်လာရင်လုပ်ငန်းဝင်အရာတော့ဒီဘာဝနာရဲ့စွမ်းရည်ကြောင့်ယူရဏတပြပြအားပြုတ်ပြီးတော့ကွာသွားမယ်နိဝရဏကွာလာတယ်နဲ့အမြပိဋိပါမောဇာတွေဝင်လာမယ်ဒါဘုရားဟောတရိုက်ပေါ့ဘာမပိဋိပါမောဇာတွေဖြစ်လာမယ်ပြီးတော့ပတ္တိဖြစ်လာမယ်ကိုစိတ်တွေအေးချမ်းလာမယ်ပြီးတော့ဒုက္ခဖြစ်တယ်ပြီးတော့တမာရီရမယ်ပေါ့ဒါကဖြစ်စဉ်နဲ့ဟိုတကယ်လုပ်ငန်းဝင်မှာလုပ်ငန်းဝင်မှာစဉ်ပေါ့နော်အဲ့လိုလေးသဘောကျပြီးနားလည်ရမယ်နော်တမာဖျားဟိုအဲ့ဒါနဲ့ဆက်ဆက်ပြီးတော့ပေါ့ဖျားဒီဟိုတမထယာလိကသမားဒီ
ဇန်အင်္ဂါတွေရအောင်အရင်ရှုပ်ပြီးတော့မှဒီဇန်ရဲ့ဆွမ်းအားနဲ့နေဝရဏတရား၅ပါးကိုခြေဖြတ်ပြီးတော့ဝိပဿနာယာနိကသမားသည်ဒီနေဝရဏတရား၅ပါးကိုတဖြည်းဖြည်းချက်ဖြည့်ပယ်ဖြတ်ပြီးတော့မှဇန်ရဲ့ဇန်ဘက်ကိုရအောင်ကုလို့ကျင့်တယ်လို့အဲ့လိုမျိုးဆိုရင်မှန်ပါသလားမှားပါသလားဗျာဒီကိစ္စနည်းနည်းလေးပြန်ပြီးတော့ပြောကြည့်ပါဦးတင်ပါဗျာဒီတပည့်တော်တို့သမထယာနိကနဲ့ဝိပဿနာယာနိကနှစ်ပိုင်းရှိတဲ့အခါမှာသမထယာနိကကြံ့ကြံ့နဲ့သမထယာနိကကိုဦးစားပေးတဲ့သူစီသူကဇန်အင်္ဂါတွေရအောင်ကြံ့ကြံ့အားထုတ်ပြီးတော့မှဒီဇန်အင်္ဂါရဲ့အစွမ်းနဲ့ဒီဒီဘက်ကနိဝရဏတရား၅ပါးကိုခြေဖြတ်တယ်လို့ပြောပြီးတော့ဒီဘက်ကဒီဝိပဿနာယာနိကဝိပဿနာကိုအားပေးတဲ့ကြံ့ကြံ့တဲ့သူစီနိဝရဏတရား၅ပါးကိုတဖြည်းဖြည်းပယ်ဖြတ်ပြီးတော့မှဒီဇန်ငါဘက်ကိုပြန်ပြောင်းတယ်အဲ့လိုမျိုးပြောလို့ရပါသလားဖေ။သူကဒီလိုတော့ရှိရဲခါကြီးပထမဦးဆုံးနည်းနည်းနားလည်လည်အောင်ပြောမယ်ပေါ့နော်။အဲ့တော့ဒီသမရယာနိကသမားတို့ဒါရှင်းတာပေါ့ခါကြီးဒီဟိုဇန်ရပြီဆိုရင်ဇန်ငါတွေထင်ရလာတယ်ဇန်ငါတွေထင်ရလာရင်ဆိုင်ရဆိုင်ရဒီဇန်ငါတရားတွေကသူနဲ့ဆိုင်တဲ့နိဗ္ဗာန်တရားတွေကလည်းပယ်ခွာပြစ်တာပေါ့နော်။ပယ်ခွာပြီးတော့သူကဒါဟိုရှေ့ဆက်ပြီးတော့သွားတာဒါကတော့ရှင်းတယ်အဲ့တော့တမနာယာနိကတမမဟုတ်ပဲနဲ့ဝိပဿနာယာနိကတနည်းအားဖြင့်ဒုက္ခဝိပဿနာယာနိကတမဆိုကြစို့သူကလည်းပဲဥပ္ပဆရာတမတွေတော့သူရအောင်ကြိုးစားရတာဟုတ်ကဲ့အဲ့တော့အဲ့ဥပ္ပဆရာတမတွေခိုက်မှလည်းပဲသူကဟုတ်တော့အောင်ဥစဉ်ဒီဇံမကူးခင်ပိုင်းနေမှာပြောတယ်ဥပ္ပဆရာတမတွေခိုက်မှလည်းဇံငါကထင်ရှားဖြစ်တယ်သို့တော့သူကအာမကောင်းတာပဲရှိသူလည်းဇံငါထင်ရှားဖြစ်တယ်ဆိုတော့အဲ့ဥပ္ပဆရာတမတွေခိုက်မှပေါ့ဒီဝိပဿနာကိုတက်ရိုက်သွားခြင်းနဲ့သူတော်ကောင်းတွေဥပ္ပဆရာတမတွေခိုက်မှလည်းသာဇိုင်းငါတွေဖြစ်တဲ့အတွက်ထိုဇိုင်းငါတွေကနိဗ္ဗာန်တရားကိုပယ်ရှားသွားမှာဖြစ်ဒီလိုတဲ့သဘောကြနောက်တစ်ခုကတော့ဟိုဦးဇင်းတို့ဒီတရားစအာမထုတ်ခင်တဲ့ကိုကဒီအကျဉ်းသားကိတ္တတာဤဒီကကိုကဟိုပယ်ခွာခြင်းနဲ့စိတ်ဓာတ်လည်းရှိပြီးတော့ပယ်လဲပယ်ခွာထားရအဲ့လိုမှမဟုတ်လို့ရှိရင်ဦးဇင်းတို့ကတရားကိုကစပြီးတော့ဘုအထုတ်လို့မရတော့ဟိုယုတ်ကိုစပြီးတော့ဝိပဿနာကိုတက်ရိုက်သွားခြင်းနဲ့ယုတ်အာထုတ်ခြင်းနဲ့ယုတ်ကမဒအာထုတ်ခြင်းနဲ့သူအာထုတ်ဖို့မလိုကြောင်မလို့ဆိုင်တဲ့နိဝရဏတရားကိတ္တအကျဉ်းသားကြီးတွေကတော့သူကဟိုအေးနဲ့ကိုကဟိုဟိုအရင်ကြီးဟိုပရိယုဒ္ဓနာအနေနဲ့ကိုပုဒ္ဒနာမှာဟိုမဖြစ်အောင်ခွာပြီးတော့မှကြိုးစားမှာဖြစ်တာတခုပေါ့နောက်တစ်ခုကတော့အဲ့တော့ဒီမှာဥစဉ်တို့ဇန်နှမျိုးကိုလည်းနည်းနည်းလေးနားလည်ထားရင်ပို့ပြီးတော့အကောင်းတယ်အဲ့တော့ဇန်နှမျိုးကိုနားလည်ထားတဲ့အခါမှာဇန်ဒီတဲ့သူကဥစဉ်တို့ဒီဟိုအားထုတ်လို့ပေါ့ဒီတမထကိုတက်တက်အားထုတ်လို့ရတဲ့ဇန်ရှိဟိုးဝိပဿနာကနေပြီးတော့ဝိပဿနာကနေတွားပြီးတော့မှတခါရတဲ့ဇန်ဆိုပြီးတော့ဒီလိုဇန်ကလည်းနှမျိုးရှိသေးတယ်အဲ့တော့အဲ့ဇန်နှမျိုးရှိတဲ့အခါမှာဦးဇင်းတို့ဒီတမထယာနိကသမားအတွေ့ဆိုကြရင်တော့သူကဇန်ကိုတက်တက်ရအောင်ကြိုးစားရတယ်ဇန်ကိုတက်တက်ရအောင်အရင်ဆုံးကြိုးစားပြီးတော့မှဒီဇန်သမားလေးပေါ်မူတည်ပြီးတော့မှသူကဆက်ပြီးတော့ဟိုတွားတာပေါ့နော်ဒါကတော့ဟိုသမရယာနိကဝိပဿနာယာနိကသမားရောလို့မေးတော့အချို့မှာအတိတ်ကပါရမီလည်းရှိခဲ့တယ်ဆန္ဒတွေလည်းရှိခဲ့တယ်ပေါ့နော်အဲဆန္ဒရှိခဲ့တဲ့အခါမှာဒီဟိုဟာကိုတွားတာပေါ့ဟိုတိုက်ရိုက်ပေါ့ဝိပဿနာတွားတယ်ခုနဥပ္ပဆရာသမားတွေကတော့မလွတ်တာမရှောင်တာဒါအာထုတ်ရမှာဥပ္ပဆရာသမားတွေကိုအခြေခံပြီးတွားတော့ဥပ္ပဆရာသမားတွေဘက်မှာဇိုင်းကားလေးရှိတယ်ပြထားခဲ့တော့ဥပ္ပဆရာသမားတွေကိုအခြေခံပြီးတွားလိုက်လို့ခုနရုပ်တဉ္ဏတွေကိုသိသိပြီးတော့ဝိပဿနာဉာဏ်ကိုဟိုရတယ်ပေါ့ဝိပဿနာဉာဏ်ရလို့ရင့်ကျက်တဲ့ဝိပဿနာရဲ့အဆုံးမှာမဉဏ်ပုံဉာဏ်ဆိုင်မယ်ဆိုအဲ့မှာသူကဘာဖြစ်သွားမလဲတခါအဲ့မှာသူကတခါလေးဇံရသွားတယ်အဲဒီလိုလေးရှိသေးတယ်အဲအဲ့ကကြတော့အဲ့ပုံကိုဒီကြတော့လေသူကဆလိုရင်းကတော့ဟိုအဲ့ဝိပဿနာဉာဏ်ရင့်ကျက်တဲ့အဆုံးမှာမဉဏ်ပုံဉာဏ်ဆိုင်ရင်ဇံမှာတခါလေးတွဲရသွားရင်လေဒါကိစ္စပြီးသွားတာပေါ့အဲ့မှာကြတော့ဒီဇံဒီတက်တက်ကြီးအာထုတ်ယူရတာမဟုတ်ဘူးမဉဏ်ပုံဉာဏ်ကိုရခြင်းနဲ့ရသွားတဲ့ဇံမျိုးပေါ့အဲဒီလိုလေဒါသဘောနားလည်ထားရအဲ့တော့ပြန်ပြီးတော့ဒါကတော့ဘုဒ္ဓအနေနဲ့ထည့်ပြောတာပေါ့ပြန်ပြီးတော့ချုပ်ပြောရင်တော့ဟိုသမဏယန္တိကသမားဒီဟိုဇန်သမာဓိတွေနဲ့ဒီဘဏ္ဍာကိုခွာတယ်ကိရိတာတွေကိုခွာတယ်ဝိပဿနာယန္တိကသမားဒီလည်းပဲဒီဇန်ငါဒီဒီဟိုဇန်ငါတွေနဲ့ပဲဒီပါမယ်လို့ဒီလိုပဲသဘောကျရမယ်နော်တဲ့မှာဖျားနားလည်သဘောပေါက်ပါပြီဖျားဟုတ်ပါဖျားဟိုတပည့်တော်မိစင်တာကနေဇံကိုရခြင်းအပြင်သောတာပန်ဖြစ်နိုင်ပါသလားဖေယ
အဲ့ဒီအပြန်ဆိုရင်ဇံကိုမရလေသောတာပန်ဖြစ်နိုင်တယ်ဇံကိုရလေသောတာပန်ဖြစ်နိုင်တယ်ပေါ့နော်တိုးတော့ဇံရလို့ကျင့်တယ်ပေါ့သောတာပန်ဖြစ်ရမယ်ဒီလိုတော့မဟုတ်ဘူးပေါ့အဇံမဲရပြီးတော့သောတာပန်ဆက်ပြီးတော့အာမထုတ်ရင်လည်းသောတာပန်ဖြစ်နိုင်တယ်ပေါ့နော်အဲ့တိုးတော့ဇံကိုဟိုရထားတဲ့သူတော်ကောင်းတယောက်အနေနဲ့တော့ဟိုပို့ပြီးတော့ဒီဝိပဿနာတွေကိုအထုတ်မယ်ဆိုရင်ဟိုအစိမ့်သူထက်တော့ပို့ပြီးတော့သူကဟိုလင်းလင်းမြန်မြန်နဲ့အထုတ်နိုင်တဲ့အတွက်ကြောင့်တော်တာပန်ဖြစ်ရှိဆိုတော့ဟိုရဟန်းနှုတ်နဲ့ရှင်မယ်ဆိုတော့သူကတော့များနိုင်တဲ့သဘောရှိတာပေါ့အဲတို့တော့တော်တာဇံပြရယုံနဲ့တော်တာပန်ဖြစ်မယ်ဒီလိုတော့ပြောလို့မရဘူးပေါ့နော်တင်ပါဒီလိုဆိုရင်ဇံရပြီးရူပတနာဘက်ကိုတက်လှမ်းပြီးတော့ဆက်လက်ပြီးရှုစားရင်ရှုရင်ဥပတ်တော်တာပန်ဖြစ်နိုင်မှာပေါ့ခင်ဗျာအဲဟုတ်တယ်ဟုတ်တယ်တင်ပါအဲအဲ့ဒါမှဆက်ရှုမှဖြစ်မှာပေါ့နော်တင်ပါခင်ဗျာဒါဆိုရင်တော်တာပန်အရိယာပုဂ္ဂိုလ်များသည်ဇံရပြီးသားလို့ဟိုဟိုတတ်မှတ်လို့တော့မရဘူးပေါ့နော်ဗျာဇံမရပဲနဲ့လေသောတာပန်အရိယာပုဂ္ဂိုလ်ဖြစ်နေမွေးဖွားလာသူများရှိတယ်ဝိတာခါကြောင့်မှဒီလိုမျိုးအဲ့လိုမျိုးလည်းရှိတာပေါ့နော်ဗျာသောတာပန်ဖြစ်တဲ့ဇံရပြီးဇံရပြီးသားလို့ယူဆလို့ရပါသလားဗျာအဲ့ယူဆတော့ပေါ့ကွနာဒါပေမဲ့ဟိုစကလုံးလေးတစ်ခုပေါ့ဦးစင်းဒီညမှာနည်းနည်းပြင်ပြတာဝိတာခါဒီသောတာပန်နဲ့မွေးလာတော့မဟုတ်ဘူးသူကတိုးတော့ဖြစ်မွေးတော့တော့ပုထုဇဉ်အနေနဲ့မွေးလာတာတိုးတော့တော့ငယ်ငယ်နဲ့ခုနှစ်နှစ်သမီးရွယ်မှာတောတာပန်ဖြစ်တာเนาะဒါကတော့နည်းနည်းလေးပုထုတာပါမှားပါဆိုတော့တိုးတော့ပြောချင်တာကဒီမှာဟိုတောတာပန်ဒီဟိုဇံတောတာပန်နိုင်ဇံရမယ်တလို့မဟုတ်ဘူးပေါ့เนาะအဲတောတာပန်ဖြစ်ပြီးတော့သူကဇံမရတဲ့ပုံကူလေးရှိနိုင်เนาะဟုတ်တယ်မှာဗျာကျေးဇူးတင်ပါတယ်ဗျာမျိုးပါဗျာဟိုဖုံဖုံခုနတပီတော့မှဖြစ်လို့ရှိတာကလေဝိပဿနာယာနိကနဲ့အာထုတ်တာပို့ပြီးတော့များပါတယ်တမာတိလည်းတခါလေးဟိုခဏတစ်ဖြုတ်ပေါ့ဖုံဖုံဖျားအရှင်ကောင်းကောင်းရရင်စိတ်တည်ငြိမ်ပြီးတော့ရှုမှတ်လို့အရန်အဆင်ပြေပါတယ်ဒါပေမဲ့နောက်ပိုင်းနေမှာအဲ့ဒီဌိနမိတ်တာအရန်အများကြီးထန်လိုက်တိုင်းဝင်နားပေမဲ့လည်းအိတ်ချင်လို့လည်းမဟုတ်ပြန်ဘူးဖျားဆိုတော့အဲ့ဒါတပီတော့မှ struggle လုပ်နေတာကြပါပြီဖျားအခုဖုံဖုံပြောလိုက်မှာပဲအဲ့ဒီနေရဏတရားတွေကိုဇန်အင်္ဂါတွေနဲ့ဖယ်ထုတ်လို့ရတယ်ဆိုတာအခုမှသိတော့စူးစမ်းကြည့်တာဖုံဖုံတရားဟောနေတဲ့ချိန်ရောတရားဆက်ထိုင်တဲ့ချိန်ရောတပြီးတော့မှအစဉ်ပြေသွားပါတယ်ဖျာအဲ့ဒီနည်းကိုလက်တွေ့ကြကြသုံးကြည့်တော့ဒီထက်ပိုပြီးတိုးတက်မယ်လို့မျှော်လင့်ပါတယ်ဖျာတပြီးတော့မှသိချင်တာတကယ်လို့အဲ့ဒီသီနာမိတ်တာနေရဏကိုဖယ်ရှားပြီးတော့နေနေရင်းနဲ့ဟိုဟိုဘက်ဒီဘက်ပေါ့နော်ဟိုဘောင်းချိန်မျှပြီးတော့ပေါ့ balance လုပ်ပြီးတော့ဝိပဿနာအာကိုရောရှုဟိုဘက်ကိုလည်းတမာတိနဲ့အဲ့ဒီနိဝရဏကိုထိန်းထားအဲ့လိုလောက်ရမှာပါလားဖေဟာရှေးလျှောက်အင်းပေါ့လေမကြီး तू อ่ะအဲ့လိုပဲပေါ့ဒီတမာနိဝရဏတရားတွေကိုတမာတိလေးနဲ့ပယ်ခွာထားပြီးတော့ဝိပဿနာပေါ့ဝိပဿနာကိုရှုတဲ့အပိုင်းမှာတော့ခုနကကိုကဒီဟိုယုတ်ဒီဉာဏ်နေဘူးပေါ့เนาะအဲတိပြီးမှတော့ရှုရမယ်ပေါ့အဲ့တော့ယုတ်ဒီဉာဏ်နေကိုကိုယ်ကတိဖို့လို့ဆရာသမားနဲ့စနစ်တကျလေးဟိုလေ့လာထားဖို့လေလိုမှာပေါ့เนาะဒါကတော့အကျံပြုတ်တာပေါ့အဲ့တော့ယုတ်ဒီဉာဏ်နေကိုစနစ်တကျဆရာသမားနဲ့လေဟိုချင့်ကပ်ပြီးတော့လေ့လာလို့ယုတ်ဒီဉာဏ်နေကိုကိုယ်ကိုယ်ပြပြပြမတ်ကိုဉာဏ်မြင်စိုက်တဲ့အထိတိပြီးဆိုတဲ့အခါကျမှဒါဝိပဿနာဘက်ကိုဆက်ကူရင်တော့ဒါကတော့အကောင်းဆုံးဖြစ်လိမ့်မယ်အကောင်းဆုံးဖြစ်မှာပဲလို့ဥစဉ်လို့အကျံပြုတ်တာပေါ့เนาะဖုံဖုံဖျားဟိုတပိတော်မဟိုဖြစ်နိုင်အဲ့ဒီအင်္ဂါ၅ပါးဘယ်ဧဝရဏတရား၅ပါးကိုဟိုအလုတ်လုတ်ပြီးတော့ပယ်ရှားပါလဲဆိုတာလေးကိုတစ်ခါလောက်ထပ်ပြီးတော့မိတ်ပါဖျားတပိတော်မအထင်းနာမိတ်တာပြီးရင်နောက်လာမှာရှိနေလို့ပါဖျားအဲ့တော့သူကဒီလိုပေါ့ဟိုဒီပထမဦးဆုံးပေါ့အစဉ်တိုင်းပြောမယ်ဆိုဝိတက်ပေါ့ကတဲ့ပေါ့ဝိတက်ပေါ့ဝိတက်ကအထင်းနာမိတ်တာပယ်ပါတယ်ပယ်ပါနိုင်တယ်ပေါ့နောက်ဝိဇာရကသူကဝိစီကိစ္စပေါ့တဏှာကိုဖယ်ပါနိုင်တယ်အဲနောက်တကပီတိပေါ့ပီတိကတော့သူကဖြာပါဒဆိုရင်အလိုမကြမှုဒေါသဖြာပါဒပယ်ရှားနိုင်တယ်နောက်တကဒုက္ခဟိုကသူကဥဒ္ဒစ္စနဲ့ကိုယ်ကိုယ်စားမှုပယ်ဟောနောက်တကကြတော့ဦးဇင်းတို့တမာတိအတမာတိကကာမိဇန္ဒဆိုရင်ကာမဂုဏ်အာယုန်လေးနဲ့ဆက်ရှိတဲ့ဒီကာမိဇန္ဒတွေကိုကမ္မဇန္နာနိဝရဏကိုပယ်ရှားနိုင်တယ်ပေါ့နော်။ဒီစဉ်းစားမှာ
เอเอไม่มาพี่อ่ะแล้วเดี๋ยวนี้มาโหบล็อกอ่ะโหมีอะไรเสร็จๆแล้วอันโหกูไปเนี่ยเลยပြောจริงบล็อกอ่ะเนี่ยโหดไกดี้ดิกมาอีก็มีได้ทางทุกทีดิสีโดอนิเมตสีโดตมาริอนิเมตสีโดตมาริဆိုတဲ့ပိုင်းอ่ะအဲ့ဒါလေးကိုကျွန်တော်နည်းနည်းပြန်ဟိုကျွန်တော်ဟိုဝိမောကနဲ့နည်းနည်းအဲ့တော့အကြောင်းမလို့မှားလိုက်ဝိမောကနဲ့ဟိုနည်းနည်းလေးနားလည်မှုလွယ်ဝိမောကမှာတော့သူကတမျိုးဒီဝိပဿနာဉာဏ်ကြီးရဲ့အစောဉာဏ်ကြာသူကအဲ့လောက်ဝိမောကအပ္ပနိတသုညာတအပ္ပနိတဝိမောကအဲ့လိုသွားတာအဲ့ဒီဘက်မှာတော့တမာရိနဲ့ပတ်သက်လို့ဦးဇင်းတို့ဒီစီတော့အပ္ပနိအနိမိတစီတော့ပဏိတိတမာရိအဲ့ဒါကိုဗမာဟောလို့ဆိုတော့ဦးဇင်းတို့သုလတုံညာတုတ်မဟာတုံညာတတုတ်ဆိုပြီးဒီတုတ်တန်နှစ်ခုမှာဟောထားတာရှိအဲ့ဒါတော့ဟိုတိုက်ရိုက်ပါဠိတော်မှာလာတာအဲ့တော့ဒီဟာကိုဒီတုတ်တန်ကိုဟောတာတော့အရှင်အနန္ဒာကိုဥတည်ပြီးဟောတာအဲ့တော့ပထမဆုံးဒီပါဠိတော်ထာဂရာအဖွင့်ထာဂရာအဖွင့်ကတော့ဒီသုလတုံညာတတုတ်မှာဖွင့်တော့ဖွင့်တော့ဒီတုတ်တန်ကိုခြေခံကြည့်လိုက်လို့ရှိရင်အရှင်အနန္ဒာကဒီတုံညာသဘောပေါ့တနည်းအားဖြင့်ဟိုအာယုန်တွေကကင်းစိတ်မှုပေါ့။တုံညာသဘောကိုသူကအာယုခြင်းနေ။အာယုခြင်းတဲ့အတွက်ကြောင့်ဒါဘုရားရှင်ကိုမေးလျှောက်တော့ဘုရားရှင်တကြီးအန်တက်ကတိုင်းဆိုတော့ဦးဇင်းတို့ကပိလဝတ္ထုနေပြီးတော့မှရှိခြင်းကဒီလိုကိုဟောအချိန်အများစုဒီတုံညာသဘောကိုစင်ကျင်းပြီးတော့နှလုံးသွင်းနေတယ်လို့ဘုရားရှင်ဒီဟောခဲ့တယ်အလားမှန်ပါသလားပေါ့ဒီလိုတော့မှတ်သားခဲ့ပြီးချင်းဒီမှန်ပါသလားဆိုတော့ဒီလိုမေးတော့ဘုရားရှင်ကမှန်တယ်ဆိုပြီးတော့အဲ့ဒီမှာဒီအစင်စင်ဖျားခြင်းကဟောတာပေါ့အဲ့တော့ဒီလူသူတွေကင်းစိတ်တဲ့နေရာပေါ့နော်အဲတုံညာတုံညာတော့ပေါ့အဲရရွာတွေလူသူတွေကင်းစိတ်တဲ့နေရာပေါ့အခုလိုအဲ့တော့သတင်းသုံးနေတာကဒီပုဗ္ဗာရာမဒီဝိတကလူထားတဲ့ပုဗ္ဗာရာမကျုံလိုက်ကြည့်မှာသတင်းသုံးနေတာဖြစ်တော့အဲအဲ့နေရာဒီလူသူတွေမှကင်းစိတ်တဲ့ပေါ့ဆိုပြီးတော့ဒီလိုစဟောပြီးတော့အဲ့ရနေတစင်းတစင်းပေါ့ကွနာတော့အတော်ကနေပြီးတော့ကပရမဇန်ဒုတိယဇန်တတိယဇန်ပေါ့တို့တွေဟောသွားတာမဟုတ်ပဲအာဂါဒနိသယနာဇန်ဝိညာဉ်နိသယနာဇန်နိဝတ်ဉာဏ်နာဉာဏ်ယနာဇန်တို့တစင်ချင်းဟောပြီးတော့ကင်းစိတ်မှုအဲ့မှာဒီညမှာပြောကျင်တာကဘာလဲဆိုတော့အဲအနိမိတစေတောဟိုတမာရီအကြောင်းလေးကိုဒီမှာနည်းနည်းပြောအောင်အဲ့တော့အဲအနိမိတစေတောတမာရီဆိုတာဘာကိုပြောတာတော့လို့ဆိုတဲ့အခါကျတော့ဒီစာတည့်ရပေါ်ပါဠိမှာအနိမိတ်ရာစိတောတမာရိပရိစ္ဆမနတိကရောတိဧကတံဆိုပြီးတော့တလူဟောတာအဲ့တော့အဲ့ဒါကိုဒီအနိမိတ်ရာစိတောတမာရိဆိုတာပါဠိတော်ဟောစဉ်ပေါ့အဲ့တော့နေဝတ္တညာနာတညာယနာဇံကအစုံမှာဒါကြတာပေါ့ဟိုနေဝတ္တညာနာတညာယနာဇံကိုနှလုံးသွင်းမသွင်းတော့ပဲနေဘယ်လိုပါဠိနေခဏတစ်ချက်ကြည့်ပါအဲ့တော့ဟိုအဲ့လိုဟောတာပေါ့တော်တော်အဲ့မှာဒီဘာလဲဒီအနိမိတ်ရာစိတောတမာရိဆိုတာ ਨੇ ပတ်သက်လို့တော့ဒီဝိပဿနာဉာဏ်ဟိုရည်စူးတာပါနော်ဝိပဿနာဉာဏ်ကိုဟိုရည်စူးပြီးတော့ပြောတာအဲ့တော့ဘာပြောတာတော့ဆိုတော့ဦးဇင်းတို့ရှစ်အဲ့မှာသူကဒီပုဏ္ဏသဗ္ဗံအာနန္ဒဆိုပြီးတော့ဒီစာဘက်ရေပေါ့ဥပရိပန္နာသစာဘက်ရေ150မှာရှိအဲ150စာဘက်ရေစာမျက်နှာ150စာဘက်ရေ182ပေါ့အဲ182မှာအဲ့မှာဒီအမနတိကတော့နေဝတ္တညာနာတင်ညာနေဝတ္တညာနာတင်ညာယရဏအင်းညာအနိမိတ်တံစိရောတမရင်ပဋိစ္စမနတိကရောတိဧကထံဆိုပြီးတော့အဲ့မှာဟောတယ်နောက်တကတတအနိမိတ်တစိရောတမဒိမိစိတ်တံပကံတတိပတိတတိတန်ဒိဋ္ဌတိအတိမုစတိဆိုတော့ဒီလိုဟောတယ်အဲ့တော့ဘာပြောတာလဲဆိုတော့ဒီမှာဆကြပါဆိုရှင်းမှာတော့သူကအာဂါဒနိနာယနာဇံဆိုတဲ့တင်ညာရှိတယ်အနိဝတ္တညာနာတင်ညာယနာဇံဆိုတဲ့ဒီနိဝတ္တညာနာတင်ညာယရဏဆိုတဲ့တင်ညာရှိတာပေါ့အဲ့ဒီညာကနေပြီးတော့ဒီဘက်ကျတော့သူအဲ့ဒါတွေကိုအာမနတိကတ်တော့နှလုံးမသွင်းတော့ဘူးအဲ့ဒါတွေကိုနှလုံးမသွင်းတော့ဘဲနဲ့ဒီအနိမိတ်တံစိတောတမာတိအနိမိတ်တစိတောတမာတိကိုအစွဲပြု၍ဒါနှလုံးသွင်းပြီးတော့နေတယ်အဲ့လိုပြောတယ်အဲ့တော့ဒီစိတ်ကလေးကဘာဖြစ်လို့ထိုသူတော်ကောင်းယောဂီသူတော်ကောင်းရဲ့စိတ်ဒီအနိမိတ်တစိတောတမာတိမှာပဲစိတ်ကတခါတည်းပကံတတိပြည့်ဝသွားတဲ့ပတိတတိကြည်လေးရဲ့တန်တိတ်တတိအတီတက်နေတဲ့ဒီမိုစတီဆုံးဖြတ်ထားနိုင်တယ်ဆိုပြီးတော့ဒီလိုပြောတာပေါ့အဲ့တော့ဒီနေရာမှာအဲ့ဒါဘာလဲလို့မေးတဲ့အခါကျတော့ဦးဇင်းတို့အထာကရမှာဒီအနိမိတ်တစီရောတမာတိအနိမိတ်တစီရောတမာတိကိုဘယ်လိုဖွင့်တော့ဆိုတော့နာစိတ်တတမာတိနဲ့ဝိပဿနာနဲ့ရှင်တဲ့ဒါတမာတိအဲ့
ဲ့ဝိပဿနာနဲ့ရှင်တဲ့သမာဓိကိုစိတောသမာဓိလို့ခေါ်တယ်အဲ့တော့ဝိပဿနာနဲ့ရှင်တဲ့သမာဓိကိုအနိမိတ္တစိတောသမာဓိလို့ဘာကြောင့်ခေါ်တာလဲဆိုတော့ထပ်ပြီးပြောတယ်အနိစ္စနိမိတ္တာတိဝိရဟိတောအနိမိတ္တောအဲဒါလေးကတော့ဒါအနိမိတ္တရဲ့အတိတ်ပဲပေါ့ဘာပြောတာလဲဆိုတော့ဒီအနိစ္စဆိုတဲ့နိမိတ်ပေါ့နိစ္စဆိုတဲ့နိမိတ်ပေါ့နိစ္စဆိုတဲ့နိမိတ်ဒုက္ခဆိုတဲ့နိစ္စဆိုတဲ့မြဲတယ်ဆိုတဲ့ဟိုမှတ်သားမှုပေါ့နောက်တကနိစ္စဒုက္ခဆိုတဲ့ချမ်းသာတယ်ဆိုတဲ့နိမိတ်ပေါ့နောက်တကအတ္တဆိုတဲ့မြဲတယ်ဆိုတဲ့နိမိတ်ပေါ့အဲ့ဒါတွေကနေကင်းစိတ်သွားဝိရဟိတကင်းစိတ်သွားတာပေါ့အဲ့ဒါကိုအနိမိတ်တလို့ခေါ်တာပဲဒီနေရာမှာအဲ့တော့နိစ္စဒုက္ခအတ္တဆိုတဲ့ဒီသဘောတွေကနေကင်းစိတ်သွားခြင်းကိုနိစ္စနိမိတ်မရှိတော့ဘူးဒုက္ခဆိုတဲ့နိမိတ်မရှိတော့ဘူးအတ္တဆိုတဲ့နမိတ်မရှိတော့ဘူးဒါကိုအနိမိတ္တလို့ခေါ်တယ်။အဲ့ဒီအနိမိတ္တစေတော့သမာဓိအဲ့ဒီအနိမိတ္တဆိုတဲ့ဒီဟိုနေသာသူကအတ္တတွေမှာမရှိရင်းဆိုတဲ့အပေါ်မှာစိတ်ကိုတခါလေပြည့်ဝင်ပြီးတော့တည်ကြည်နေတဲ့သဘောပေါ့အဲ့တော့သလိုင်းကဝိပဿနာလို့ပြောတာဝိပဿနာရှိတဲ့အခါမှာအနိစ္စလို့မရှိတော့ဘူးဒုက္ခနေသာလို့မရှိတော့ဘူးဒုက္ခလို့မရှိတော့ဘူးအတ္တလို့မရှိတော့ဘူးတနည်းအားဖြင့်အနိစ္စဒုက္ခအနတ္တအနေနဲ့သင်္ခါရတရားတွေကိုသုံးသပ်ဆင်ခြင်နေရင်အဲ့ဆင်ခြင်ခိုင်းမှာဖြစ်တဲ့တည်ကြည်မှုလေးကိုပဲဒါအာနိမိတ္တစေတောသမာဓိလို့ခေါ်တယ်ဆိုတော့အဲ့ဒီဝိပဿနာရှိဘွားသုံးသပ်ခြင်းနဲ့သူတော်ကောင်းဒီအဲ့အချိန်မှာပေါ့ဒါသမာဓိတစ်မျိုးဖြစ်မြဲအဲ့သမာဓိဒီဒါအာနိမိတ္တစေတောသမာဓိအနေနဲ့ဒါအမြည်တက်ပြီးတော့အမြည်တက်လို့ရတယ်ပေါ့အာနိမိတ္တစေတောသမာဓိအနေနဲ့ဒါဖြစ်နေတာပေါ့အဲ့တော့ကိုပဲဒါဦးဇင်းတို့ဒီနေ့ဟိုဝိတ္တရိမေကပြောရပြောမယ်ဆိုရင်ဒါကိုလည်းခဏိကသမာဓိလို့လည်းသုံးလို့ရတာပေါ့နော်အဲဝိပဿနာရှုခိုင်းမှာဖြစ်တဲ့သမာဓိအဲဒီသမာဓိကိုရအောင်ဆက်ပြီးတော့ကြိုးစားရအောင်ပေါ့နော်ဘာကဆန်းအစင်းစင်းကလုပ်ငန်းစင်ပေါ့နော်ဆရာတော်ဘုရားဟိုဝတိဘောငါးဒံကကိုအဲဇာအစင်းစင်းရှုလို့အချိန်မှာဝတိဘောငါးဒံကကိုဘယ်လိုစင်ချင်ရပါလေဆရာတော်ဗျာအတူတူလိုတော့မှာဇန်ကငါးပါးကတော့ဒါကိုစင်ချင်ရတာယောဂီသူတော်ကောင်းတယောက်ကဇန်အင်္ဂါတွေကိုနားလည်အောင်စင်ချင်ရတာကိုဇန်ကငါးပါးပေါ့တွတ်တော့အဲ့ဒါကဒီဝတိဘောငါးတန်ဆိုတာကတော့ကျွမ်းကျင်အောင်လေ့ကျင့်တာဒီမှာအလုပ်တစ်ခုကိုကျွမ်းကျင်အောင်ဘက်ပေါင်းဆောင်ကလေ့ကျင့်ခြင်းပေါ့ဒါကိုဟိုဝတိဘောကျွမ်းကျင်မှုအစဉ်ငါးမျိုးနဲ့လေ့ကျင့်ရင်ဒါကျွမ်းကျင်နေလို့ဒီလိုပြောတာ။အဲ့တော့ဒီမိုင်းတို့ဆိုကြပါစို့ဆေးဆိုလဲဆေးပညာမှရှိမှာပေါ့နော်။ကိုကျွမ်းကျင်အောင်နေပေတွေရှိတယ်။ဘယ်နေပေဘယ်နေပေဒီမှာကိုကလေးလာလိုက်လို့ရှိရင်ဘယ်အပိုင်းမှာကျွမ်းကျင်နေဆိုတဲ့သဘောတရားမျိုးရှိတယ်။အဲ့တော့ဦးဇင်းတို့ဒီမှာတော့ဒီဇန်ကိုကျွမ်းကျင်ခြင်းနေဆိုရင်ဒီဝတိဘော၅မျိုးဆိုတဲ့ဒီချင်းရ၅မျိုးနဲ့လေ့ကျင့်ရအောင်။အဲ့တော့နံပါတ်၁ဆိုကြပါစို့ဒီမှာဇန်ကဆင်းကျင်နေဆိုတာအဲနံပါတ်၁ဝတိဘောထဲမှာအကျုံးဝင်တယ်။ဇန်ငါတွေကိုကျွမ်းကျင်ခြင်းနဲ့စင်ញင်နိုင်အောင်အမြဲတမ်းစင်ញင်နိုင်အောင်လေ့ကျင့်ရင်တော့နံပါတ်၁ဝတိဘောအာဝဇနာဝတိဘောဖြစ်သွားပြီဒါကျွမ်းကျင်မှုတစ်ခုရသွားပြီဒါတော့လည်းမရသေးဘူးထပ်ပြီးတော့ဒီကားလေးကျွမ်းကျင်အောင်အတမပြည့်တနာဝတိဘောကိုလေ့ကျင့်ဇံဝင်စားနိုင်ဝင်စားခြင်းနဲ့အချိန်မှာဝင်စားလို့ရအောင်လေ့ကျင့်အော်နောက်တကဒိဋ္ဌံနဲ့အတိုင်းဖြစ်အောင်လေ့ကျင့်ပြီးတော့ထခြင်းနဲ့အချိန်မှာထလို့ရအောင်လေ့ကျင့်ဆိုဒီလိုလေ့ကျင့်မှုတွေကိုတော့ဒါဝတိဘောလို့ခေါ်တာပေါ့နော်အဲ့တော့ဇံငါနဲ့ဝတိဘောလေးဇံငါဒီဇံရသွားရင်သူ့မှာဖြစ်တဲ့အင်္ဂါတွေကိုဒါဇန်အင်္ဂါလို့ခေါ်ပြီးတော့ဝတိဘောဒီအဲ့ဇန်တစ်ခုကိုကျွမ်းကျင်အောင်လေ့လာခြင်းလေ့ကျင့်ခြင်းကိုဝတိဘောလို့ခေါ်တယ်လို့ဒီလိုသဘောကျရအောင်နော်တင်ပါရှင်းပါပြီဆရာတော်ဗျာကျေးဇူးတင်ပါပါလေဆရာတော်